Mengirau, mengelapa sih? Lula tau mondarin agensi ya, yang cangye tau tak cek sisingan yang pian lecu so lai pare. Diribang maro, nyoma bigo, pelu fatras senenek di sauk malay surat kongsenek dan sabi tuah maba. Anakab nyoma bigo, pelu fatras senenek yonek di sauk jam malay surat bo. တိုင်းဒါလနဲ့ကံဖွဲ့စည်းရွယ်ပါဝင်နိုင်ငံရဲ့အတိုင်းဝိုင်းကြမှာလဲဆွေးနွေးမှုတွေရှိနေကြပါတယ်လက်ရှိစစ်ကောင်စီအနေနဲ့တိုင်းဒါလနဲ့ကံဖွဲ့စည်းတွေနဲ့ငြိမ်းချမ်းသွေးဆောင်ဆွေးနွေးရမှာဒီမိုကရေစီဖတ်ထွဲပြည်တော်စုကိုတည်ဆောက်မယ်လို့ပြောဆိုနေတယ်လို့အမျိုးသားညွရဲ့ဆိုရအန်ယူဂျီကလည်းဒီမိုကရေစီဖတ်ထွဲပြည်တော်စုတည်ဆောက်မယ်လို့ပြောကြားထားပါတယ်ဒါပေမဲ့လည်းစစ
let you maro, your money gang yet any tire, did that like, patre bons and mule door meso ye, my pin nine zow, let you be near yet, and mina mago, bian lega, a de posi magule, then da rega, let come on my hobulo, shanet, then damia, democratic party, Agutha, sign I bang up your body. And let me get brief back, I need bang for the sang anilo shibli, do lay in a drum, popola, where, that a good idea, my name can deal with Roda, the boy way ma. ก็ส่งซวยนี้พี่รอแต่เพชรแต่เพชรก็เลยช่อติดด่านช่อ29นาย29นายไอ้หลออเมียตบสันดาเนี่ยลงมาอย่างแม้เฟเดอร์เนี่ยตั้วเมลุรอเปียวเลยดาใบแม้จนเราเนี่ยงาเราเนาะตีตาอะไรเฟเดอร์ปงสันตั้วเมซวยดาดาเราไม่ใช่ไหนจนเราเมียนะบ่เนาะจนเราจะอู้เรื่อยอเมียงะกินบีเนี่ยกูจะใช้นำแม่เปียวเลยโดนเล็กขามาหมดเลยอะล่ะแต่แบบมุมบีเนี่ยลูกชีพทับพี่เจ้า ยามเมียลูกนำไปต้องเปลี่ยนเลยลูกชิ้นตัวเด็กจีนน่ะมันบุบมันเนี่ยจีนน่ะมันบุบเลยไอ้ลูกมีชีวิตอะไรตัวไปรอมาที่ใครบ้านเนี่ยอะไรเด็กพี่น่ะเลยชี้อย่างเดียวลูกบุมาเต็มบุบอย่างจีนน่ะมีน่ะบ่เนาะยังใครดีเนี่ยเขมีตัวเปลี่ยนมาเลยยังใครเนี่ยนำไปเปลี่ยนด้วยใช่ใช่เปล่าไอ้ยังอุตส่าห์สอยละเธอจังก้าเชียงบินเอโก้กันบ่สารุเปลี่ยนพ่อเปลี่ยนสมุทรเอโก้เชียงนั่งเย็บปาร์ตี้เรก้าแล้วมาขันนายไปกันกว่าแค่
ဆွေးနွေးမှုတွေကိုစစ်ကောင်စီဘက်ကလက်ခံချင်မရှိသလိုတော်လိုင်းရဲ့အားစုတွေဘက်ကလည်းလက်ခံနိုင်ဖို့မရှိတာကိုတွေ့ရပါတယ်စစ်ကောင်စီကလက်ခံချစ်တောင်းနေတဲ့2018ပြောဆိုနေကြောင်းဒါပေမဲ့လည်း2018ဦးမှာလက်တွေ့အကောင်အထည်ဖော်မှုတွေမှာအာဏာချက်အများပြရှိနေကြောင်းမွန်ညိုရဲ့ပါတီ NUB ကပြောပါတယ်ဆွေးနွေးမှာလည်းမျိုးမျိုးရှိကြတယ်ပေါ့နော်ဘလို့ဖက်ပြောနဲ့တွားမယ်ဆိုလို့ရှိရင်ဒီကုနဲ့ကိုက်နေတဲ့ပုံစံ ဒီတခုနေနဲ့တွားမှာအထူးဖြစ်တော့ဟိုတိုင်းကားတဲ့တော်ရင်းသားကလက်ခံထားတာရှိနေတယ်အဲ့အမျိုးသားပြည်နယ်အမျိုးသားများပြည်နယ်ပေါ့နော်ဒါကလည်းဒီလက်ရှိဒီ SAC ကပြောတဲ့ဖက်ဒရယ်ဆွေးနွေးသူကိုနှစ်ထောက်ရှိကိုချေခံပြီးတော့တွားကြတာနှစ်ထောက်ရှိချေခံတွားတဲ့အခါကျတော့ဒီ SAC ကလည်းပြောပါတယ်ဒီနှစ်ထောက်ရှိကဖက်ဒရယ်ဆိုင်နဲ့ဖက်ဒရယ်ဆိုင်ပေမဲ့ဒီလက်တွေ့ကောင်းတဲ့ပေါ်တဲ့အခါကျတော့ဝိုင်းအားနေတယ်ပေါ့နော်ဘယ်လိုကန့်ညာဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းသားလက်နက်အဖွဲ့အစည်းတွေနဲ့ရောဒီ ဒီလိုမှရှိနေနေပါတီအားစုရဲ့စုပေါင်းပြီးတော့ပိုလိုတိဆောက်ကြမလဲဆွေးနွေးဖို့လိုအပ်လာတာပေါ့နော်လက်ရှိမြန်မာနိုင်ငံကိုတိုင်းဒေသကြီးခုနှစ်ခုပြည်နယ်ခုနှစ်ခုကိုပိုင်အောက်ချောက်ခွေရဒေသငါးခုကိုပိုင်အောက်ချောက်ခွေရတိုင်းတစ်ခုနေပြီးတော့ပြည်တော်စုနယ်မြေတစ်ခုစတာတွေဖွဲ့စည်းထားပြီးပြည်နယ်သစ်ဖွဲ့စည်းပေးဖို့တောင်းဆိုနေတဲ့လူမျိုးစုတွေလည်းရှိနေပါတယ်အနာဂတ်ဖက်ထရယ်
tua yang lu ajau, nyanyian ye longan senyare, pawai lo sang ne tu, so konsan ga piawale. Dikin sa karo, dikin lu me tu di, tong kia ya me kik sa kipa. Dodo lewe, jeno pionan ga karo, jeno tangkua lize konunga, jeno ye, kongkong di, chamma ka kere, mungo tain toa bu luwa le. Di pinglong, da che gu ji lan me sing ni, adhika da bau tu ni, chakan beya tu ya wa le. Namaste karo, go,
ကိုယ့်ရဲ့သူ့ပြည်နဲ့လွတ်လွတ်လပ်လပ်စီမံအုပ်ချုပ်မှုဆိုတာပါတယ်။နမနစ်ကတော့ဒတိုင်းပြည်လုံးနဲ့ပတ်သက်တဲ့ကိစ္စတွေကိုဆွေးနွေးဖို့ဆိုလို့ရှိရင်တော့ဒီပြည်တော်စုအစ်မအားလုံးပါဝင်တဲ့စီမံခန့်ခွဲမှုကိုလုပ်ဖို့လိုတယ်။နမတုံးကတော့ဒီဟိုဒီနယ်အတွင်းမှာဆိုလို့ရှိရင်လည်းအန္တရာယ်ဆိုင်ရာကိုယ်ပိုင် ဒီမှန်ပိုင်းခွင့်ပြုရလဲရှိပါတယ်။ဒါတွေကိုအင်္ဂလိပ်ကိုလိုနီနဲ့ချက်အစိုးရကိုယ်တိုင်ကချမှတ်ပေးကြတာဖြစ်တယ်။လုံဆောင်တော့လေအကျိုးရှိတယ်။အခုကျတော့ကိုယ့်ဘာသာကိုယ်လာအုပ်ချုပ်တဲ့ခါကျတော့ဒီအခုမျိုးတော့မှမရှိဘူး။ဒီအခုရေးမျိုးကိုပြန်လဲပေါ်ဆောင်တင်ပါလေ။အဲနံပါတ်၄ကတော့လူ့အခွင့်အရေးနဲ့ဒီမိုကရေစီရှိရမယ်ဆိုတဲ့နေရာမှာအခုချိန်ထိဒီမိုကရေစီနဲ့လူ့အခွင့်
န်၊ဂျာမနီ၊ကနေဒါ၊ဆွစ်ဇာလန်၊ဩစတေးလျ၊မက္ကဆီကို၊နိုင်ဂျီးရီးယား၊စပိန်၊အိန္ဒိယ၊နေပေါ်နဲ့ဒီရီလင်္ကာပါဝင်နိုင်ငံပေါင်း88နိုင်ငံကမတူညီသောပုံစံတွေနဲ့ခြေတောင်းနေကြတယ်လို့သိရပါတယ်ရှင်။ဒီတစ်ပတ်ညင်ချရေးတောင်းတချက်ဆောင်ပါကိုနိုင်ငံရေးတောင်းတသူဆိုင်ဝင်ဦးကရေးသားထားပြီးစမမစ္စတောင်းသစ္စာကတင်ပြထားပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။